제발이네테미사비에너호카위위지공사옹이사안리마뺀뺀이미시샤와부미예가바미지보마아구도반리웨봉가레아푸보안뇽떨로땀맛샤와라미တဏျာလေးတေးချင်းတွေကစီစီပိရိကလေးတို့တားကမြည်လို့ပေါ့တခါတရံတော့အမေရဲ့တားဘောဟာမြေငွေ့ပြန်ညာလေးတညာဖြစ်ခဲ့ရတယ်တားလေးသူ့ကိုယ်ပိုင်အသီးတွေမြုပ်ဤလေးလံနေအောင်ထမ်းပိုးထားရပြီမဲ့ပျော်ရှာတဲ့ကုံထန်းသမားတလဲပင်ကလေးကိုအားကြမိတယ်အမေရဲ့လေးလေးထန်းနေလေးလေးတားမှာကြည်ကွဲရလေးလေးပါပဲမိုးချစောမယ်ဆိုတာလေတကယ်တော့လောကရန်တရားပါလားအိတ်ဆရာမရှိတဲ့ညတွေမှာမိုးတွေတိတ်ရွာတာပဲနေရဲ့အမောင်နဲ့ဆိုဆိုမိုးရေတွေရွှဲရွှဲနေလို့အတန်တွေတော့ငုံနေခဲ့ပါပြီမိဆုံးရှုံးမှုတိတ်ရွက်တွေမရှုမလှနဲ့ကန်ဆိုးမိုးမောင်တောင်ကုန်းပေါ်မှာတားဘောရဲ့အပိုင်းဆောက်တွေထဲလာသားညင်းဆန်နေမိအမေမတည်ဘူးလားအမေတားကကြပြားဆရာလေးအမေရဲ့တကယ်တော့လည်းမေရဲ့ကြပြားဆရာဆိုတာဒန်ဒန်သူလေးတစ်ချောင်းပါဗျာအမေရဲ့ဟောဒီကဘာလောကကြီးမှာအမေတားကြပြားဆရာဖြစ်လာတော့အပြည့်ရှိပါသလားမေတားရဲ့အချက်မှလေးဟောဒီကဘာကြီးနင်းခဲ့ရင်တော့ဖြစ်ဖြစ်ဖို့မတည်ကြတော့ပါဘူးမေရဲ့ခုတော့တခြားသူတွေမမြင်မိတဲ့တန်ကလေးကိုကောင်းအောင်အိမ်မီလို့အချင်းနာမဲ့သုံးစုလက်ကိုတားရခဲ့ပါတယ်အမေမသိဘူးလားဒူတွေရဲ့အပြုံးမှာကုံသေးနှုံးတွေပါတယ်အမေရဲ့အဲကန်းနဲ့အိမ်ကြီးကောင်းမှဆက်ဆံတက်တဲ့လူတွေရဲ့သဘောထားကိုတားတူတူကကမုန်းနေမိအမေရဲ့တခြားသူတွေအတွက်တော့အရာရာဟာလက်တပြစ်စာရဲ့ပါတားမှာတော့ယူဒနာတမ်းပေါင်းများစွာဝေးကွာလို့တားလေရေရောထားတဲ့ညရဲ့လို့မရခဲ့ဘူးဘူးတားရဲ့ဘင်းကလေးဟာလေဘလောက်တောင်ပါလက်နေတယ်လဲဆိုတော့ဆန်ချီမီလေးတည်းမြင်နေမိရင်တော့ဘင်းကထောက်ပေါက်သွားနိုင်ပါတယ်မီးအလှန်ကြီးကြီးမီးပြောင်မီးလျံကြီးတဲ့နေ့စဉ်ခုန်ခုန်ချနေရတဲ့ဘဝကြီးအခမဲ့ကြတွေတိတ်ပြီးတိတ်တဲ့လုံးလားအမေရဲ့လူလူကျွတ်ကျွတ်ကြီးကန်သွင်းခံရကျွန်တော်ဘလောက်မှားရွေးမိလို့လဲမီးအစုတ်ကချက်ခိုးဆွဲမိဖို့ကြောင့်ချောင်းဆိုးလိုက်တိုင်းချောင်းဆိုးလိုက်တိုင်းရေကောင်းကြည့်တဲ့မီးထထတောက်လိုက်တာမင်းရအမေရဲ့အတွေးလူမှမတယောက်ပါဒါပေမဲ့တစ်တာဘတ်စကောအိုကြီးကိုခိုးစီးလို့ကြပြားဆရာမာယာကိုစီဆိုတဲ့လူလဲပါတယ်လေလူနဲ့သူနဲ့မတူတဲ့လူလို့လူတွေသူတွေပြောခံရတဲ့တားမိတ်တွေပေါ့အလောက်တော်ကြောင်းမဲ့ဖွယ်ရာပြိုလဲခဲ့ပါသလဲဘယ်တော့များမှတမာရီဝါတွေလက်ထက်ရောက်มาနေလဲတယောက်ကိုတယောက်မေးရင်ပေါ့မက်ဆေ့တမိတ်လက်တပြက်အတွင်းမှာတောမဂျူတွေချောင်းကောဖြစ်သွားဘဝကိုဖြစ်ဖြစ်ကြည့်လိုက်တော့နေမော်ဒီကလေးမှာအချိုရေချန်နေတယ်အိုးအတန်းနှလုံးထဲမှာပန်းနေအရန်ပွင့်လာပဲမီးရဲ့ကိုအင်းကြီးဝင်းချင်းနဲ့စောင်းရသည်ရဲ့မီးလျံကင်းမဲ့တဲ့မီးလင်းပုံကြီးရဲ့အင်းဆက်တွေကိုအတေကန်တောက်ချင်တဲ့မျက်ပင်ကလေးရဲ့လာမင်းကိုပြပြဝဝဓာတ်ရိုက်မမြင်ချင်တဲ့အပြုံးရဲ့အနေထိုင်မတက်တဲ့ရေပန်းတိုင်ကလေးရဲ့မိုက်တွင်းနဲ့နဲ့ကြပြာပေါ်အချစ်ရဲ့မကြာခဏလူလိန်ခံရတဲ့ရင်ထဲကကျဲပြာလေးရဲ့နက်ခတ်မိမိပျော်ကျင်ရှာတဲ့အပျော်လေးရဲ့တားလက်ဘဝမှာကြစ်ကြစ်ပေါအောင်ဆုတ်ထားလို့တဆက်ဆက်တုံနေတဲ့တားဘဝလေးရဲ့အမေသားမှပိုင်ဆိုင်ပါတယ်ထမင်းစစ်စစ်စားခြင်းနဲ့အမေရဲ့အိမ်နဲ့မွေးတဲ့အိယာစစ်စစ်မှအိတ်ချင်တယ်ခြေထောက်တွေကိုမီးဖို့အငွေ့ပေးခြင်းနဲ့ဗမာပရာစီတက်တက်တောက်ခြင်းနဲ့ပြီးတော့ဟော့ဒီလိုအမေမျက်လုံးအယောင်ကိုမွတ်သိပ်ပါတယ်တေပေလေးလေးပြီးပြန်လာတဲ့တားကိုကင်းနာတက်မြဲတဲ့အမေအချီလေးအမေရဲ့အမေစိတ်ကမကက်တာကြာပြီဖြစ်တဲ့နှာတင်းမော်လေးအမေရဲ့ကျွန်တော်ယူသားခဲ့ပါတယ်မီးဤတို့ပင်ပဲ့တင်ပါလိမ့်မယ်
망쳐네ありがとう。